မ်းပိတ်တဲ့ကြောင်းကိုမပြောပါနဲ့လမ်းလွှဲတယ်လို့ပဲယူဆပါတယ်လူတွေဟာကိုမြင်နေတာကိုပဲကြည့်ပြီးတော့ကိုကြားနေတာပဲပြောနေကြတာခက်တာပါကျွန်မတို့ဒီ question နောက်ဘယ်တော့မှမမေးပါနဲ့ရှက်ဖို့ကောင်းလို့တော့ပါအဲဒီလိုရိုက်တာမမြင်ဘူးကြဘူးလေနော်ဒီမှာလည်းပဲဒီလိုမျိုးဒေါ်လာတန်းနဲ့ချီပြီးတော့ယင်းနဲ့ရုပ်ရှင်မျိုးကိုရိုက်ဖူးတဲ့လေထာမရှိဘူးလေအဲ့ဒါကြောင့်မလို့စိတ်ဝင်စားကြတာဖြစ်ပါတယ်ဒါကလည်းကောင်းပါတယ်ကျမတို့ကကဘာကြီးကြည်အောင်ပါပေါ့နော်ကဘာကြီးကြည်တာနဲ့မြမအတိတိတာနဲ့ဂျားထဲမှာ gap ကြီးอ่ะကွက်လက်ကြီးอ่ะအကြီးကြီးဖြစ်နေတော့အဲ့ဒီကွက်လက်ကိုအလွယ်ဆုံးနည်းနဲ့ဖြည့်ရှင်းနိုင်တာအထိုးအခုတ်အသက်အပုတ်အပြေးအလိုက်ဆိုတော့ဇလန်းအမျိုးအစားကို location နေထည့်ပေးလိုက်တာအဲ့ဒါအလွယ်ကူဆုံးပါပဲရင်းနှီးမြုပ်နှံမှုကတော့တို့ဘက်ကတရားရခိုင်တော့ရင်းနှီးမြုပ်နှံမယ်ကျမတို့ကကျမတို့ရဲ့ရိုက်ကွင်းရိုက်ွက်တွေကိုထည့်ပေးလိုက်တော့အဲ့လိုထည့်ပေးခြင်းအပြင်ဒီကားကြီးသွားနေသေးတဲ့ကမ္ဘာလုံးအနှံ့မှာကျမတို့ရိုက်ကွင်းရက်ကတ်တွေပါသွားမှာအဲ့ရိုက်ကွင်းရိုက်ွက်တွေကိုသဘောကျတယ်စိတ်ဝင်စားတယ်နောက်ရိုက်ကွင်းရက်ွက်အသစ်ဆန်းတွေကိုလေရုပ်ရှင်သမားတွေကမ္ဘာရုပ်ရှင်သမားတွေရှာနေကြတာပါပဲအဲ့လိုရှာရင်းရနေပြီးတော့မှ infrastructure လို့ခေါ်တဲ့ဟို process တွေပေါ့ခွင့်ပြုချက်တွေရဖို့အတွက်ကဘယ်လောက်ထိအောင်လွယ်ကူတယ်ဘယ်လောက်ထိအောင်လျှင်မြန်တယ်ဆိုတော့ပါလာလို့ရှိရင်ဒါဒီနေရာကတော့ဈေးကွက်ကြီးတစ်ခုရသွားနိုင်ပါတယ်ကျမတို့ဟိုရှောက်တဲ့လူတွေအများကြီးကို recruit လုပ်ဖို့အတွက် agency တစ်ခုကို sign ထိုးပါတယ်ဘာဖြစ်လို့လဲဆိုတော့တယောက်ကပဲလက်ခံပြီးတော့တာဝန်ခံတဲ့တာဝန်ယူမှုနဲ့ sign ထိုးရတာဖြစ်ပါတယ်အဲ့လို sign ထိုးတဲ့လူကနေပြီးတော့မှမနေ့6နာရီကနေည6နာရီ call time အတိုင်းဒီ actors ကစင်းမော်ရောက်လာဖို့အတွက်ကိုတာဝန်ယူရမှာဖြစ်ပါတယ်ဟိုတနာရီကိုဒေါ်လာ30ပေးရတဲ့ actor လည်းပဲ call time အတိုင်းရောက်အောင်လာမှာပါဟိုတနေ့ကို200 400ပေးပြီးတော့ခေါ်တဲ့သရုပ်ဆောင်ဟာလည်း call time အတိုင်းရောက်အောင်มาဖြစ်ပါတယ်ဒီဇက်ကတော့အရှိမလဲပဲပထမတထုပ်ကရိုက်ပြီးသားဆိုတော့အတိတ်ကဇက်ကောင်နေရာမှာတော့ကျမတို့ဘက်ကမရနိုင်ပါဘူးဒါပေမဲ့လို့မြန်မာဘက်ကအဲ SWAT ပေါ့နော်အကြမ်းဖက်နှိမ်နေအဖွဲ့ဝင်နေအနေနဲ့ကတော့ရှေ့ရောက်ကိုမြန်မာဘက်ကငှားဖို့ဇလန်းရဲ့သဘောအရရှိပါတယ်အဲ့ဒါအတွက်ကျမတို့အများကြီး interview ပြုကြပါတယ်audition လာကြပါတယ်တချို့ကတော့ကျွန်တော်ကနာမည်ကြီးပဲဘာလို့ audition လာမှာလဲဆိုတော့လူလဲရှိတာပေါ့နော်တချို့ကကြတော့ audition ကိုတော့လာတယ်ဒါပေမဲ့လို့သတ်မှတ်ထားတဲ့အရာက၅ဘေးနဲ့ရှစ်လက်မှရှိရမယ် body weight ကဘယ်လောက်ရှိရမယ်ရင်အုပ်ကကျဲကျဲယောက်ျားပီပီသားသားတော့အဲ့ဒီခိုက်တန်ကြီးနဲ့ဟိုတိုင်လိုက်တဲ့အခါမှာပြုတ်ကျခဲ့တဲ့လူတွေလဲရှိတာပေါ့နော်ဒါကတော့ character အရာရွေးရတာဖြစ်ပါတယ်အဲအဲ့ဒါလေး script က log လုပ်ရတယ် script ကိုတခါလဲရေးပြီးသွားလို့ရှိရင် log လုပ်လိုက်လို့ရှိရင် director လည်းပြင်လို့မရဘူး script writer လည်းပြင်လို့မရဘူး producer လည်းပြင်လို့မရဘူးမင်းသမီးကလည်းပြင်ပေးပါလို့ပြောခွင့်မရှိတော့အဲ့ script ကို log လုပ်ပြီးတဲ့အပေါ်မှာကျမတို့ pre-production stage ကိုလေလုပ်ရတာဖြစ်ပါတယ်သူတို့ဒီမှာရုံးလာဖွင့်တာနှစ်နှစ်ရှိပြီလေအဲ့နှစ်နှစ်မှာမှဟိုနိုင်ငံတကာရုပ်ရှင်တစ်ခုအနေနဲ့ရိုက်ကူးခွင့်ကိုနိုင်ငံတော်ဘက်ကခွင့်ပြုတာကတော့10ရက်လောက်ပဲလုပ်ပိုင်ခွင့်ရှိတာပေါ့ဒါပေမဲ့အဲ့ဒီအရှိမတိုင်ခင်တုန်းကနှစ်နှစ်လေးကဖြည်းဖြည်းနဲ့လုပ်လာတာတွေအများကြီးပါဒါတော့လေဟို high budget မှာတော့ဒီတိုင်းပဲရိုက်တယ်တချို့ဆိုလို့ရှိရင်ဒီတကတ်ကလေးနှစ်ကတ်ကလေးနေနဲ့လူနဲ့ထိအောင်ဆိုတော့အကြာကြီးစောင့်ပြီးတော့လည်းရိုက်ရတာပေါ့ဒါကတော့ဒါရိုက်တာရဲ့ရွေးချယ်မှုရှိပါတယ်။နောက်ဒါရိုက်တာကိုယုံကြည်မှုထားတယ်ဒါရိုက်တာကို၌ကလည်းအမှုပညာပေါ်မှာပဲသစ္စာရှိတာဖြစ်တဲ့ကြောင့်မလို့ပစ္စံကုံနာတွေပါလေသူ့လို့မဟုတ်ဘူးလေသူထက်စဉ်းစားစရာမလို့။ဓမ္မပြားဒါရိုက်တာရဲ့ကတော့ပစ္စံကုံမှာထက်စဉ်းစားပေးနေကြတဲ့အခါကျတော့သူလည်းလိုအပ်ခံရတာအကန့်အသတ်ရှိတာပေါ့။ဟိုပရိသတ်ကတော့လေအဲ့လို9နှစ်တစ်ခါ10နှစ်တစ်ခါမှာအပြောင်းတစ်ခုကိုတောင်းတတာဒါထုံးစံဖြစ်ပါတယ်ကျမတို့ကဇလန်းအမျိုးအစားမျိုးစုံကိုရိုက်တက်အောင်လဲလေ့ကျင့်ထားရမှာဖြစ်ပါတယ်ပထမဆုံးတော့ကိုရီးယားသူများတရားရာခိုင်နှုန်းရင်းနှီးမြုပ်နှံတဲ့ကားတွေကိုခေါ်ပြီးတော့ကိုစီယာလူတွေအတွေ့အကြုံရဖို့ကိုစီယာဒီတူရစ်ဇင်ကမ်ပဏီစီလေသူတို့တွေလည်းအလုပ်ရဖို့အတွက်ဆိုပြီးတော့လုပ်ရတာပေါ့ဒုတိယ phase အနေနဲ့ဆိုလို့ရှိရင်တော့သူလည်းပဲရင်းနှီးမြုပ်နှံကိုလည်းပဲရင်းနှီးမြုပ်နှံပြီးတော့ရင်းနှီးမြုပ်နှံမှုပူးပေါင်းဆောင်ရွက်တဲ့ကားမျိုးကိုရိုက်ချင်းအဖြစ်လဲကျမတို့နိုင်ငံကသရုပ်ဆောင်နေကျမတို့ရဲ့ဇက်လန်းတွေကကမာပေါ်ကိုပါသွားမှာဖြစ်ပါတယ်တတိယအနေနဲ့ကတော့ကျမတို့ကိုယ်တိုင်ကိုတရားရာခိုင်နှုန်းဘယ်လောက် billion မဲ့ဖြစ်ဖြစ်ရင်းနှီးမြုပ်နှံလိုက်မြုပ်န
ိုင်ပြီးတော့မှတကဘာလုံးမှရှိတဲ့ဈေးကွက်ပေါက်တဲ့ဓာရိုက်တာလိုမျိုးဇန်ညွန့်ရေးဆံလိုမျိုးနဲ့ကျမတို့ရေးကြမယ်ရိုက်ကြမယ်ဆိုလို့ရှိရင်တော့ဒီ third phase ပြီးသွားရင်တော့မြမရုပ်ရှင်နဲ့ကဘာရုပ်ရှင်ကတသားရဲကြသွားမယ်လို့မျှော်လင့်ပါတယ်ဒါကလည်းကျမတို့10နှစ်လောက်တော့လုပ်ရမယ်ကျမမျှော်လင့်ထားတာတော့2030လောက်ဆိုရင်တော့တခုခုဖြစ်လာပြီလို့ထင်ပါတယ်